ယောက်ျားအမှန်ပြီမိုးနေဘာထုံးဒီကြံရမရဖြစ်ရနေပေ၏ဆယ်နာရီကန်အချိန်မို့လကလည်းမရှိလမ်းမှာမဲမောင်ရနေပေ၏မော်တော်ကားမှာဘလို့လှုပ်ရမမညာချော်လို့လည်းမသွားကြမ်းလို့လည်းမလှုပ်အတင်းဇွဲလှုပ်ရနေလေ၏အခြားမော်တော်ကားအသွာလာတို့ကိုညှော်တော်လဲရဲ့ရန်ခေါ်ရမညာတခုံဒီသွားတော့ဘတ်စကားကြီးတစ်စီးမှတပါအခြားဘယ်ကားမှမပေါ်လာအင်းစိန်နဲ့မော်ဘီဇာကြမှာလမ်း၌ဆွဲလုံနေတော့ကားပေါ်တယ်အိရတော့မလို့ဖြစ်ဖြစ်နေလေနောက်ဆုံးစိတ်ကိုဒုံဒုံကြီးလျှော့ပြီးအနီးနားကိုကြည့်လိုက်ရမဲမောင်သောချမ်းတစ်ခုအတွင်းမှမီးရောင်ကလေးကိုမြင်ရတဲ့ဖြစ်ဘာထုံးဝင်၍တွားမိဒီငယ်တော့အင်္ဂလိပ်အနည်းတို့ရောက်တော့အခါခွေးကြည့်စမ်းမှခမညာဟုဘာထုံးအော်လေလျင်အိမ်အောက်ထပ်မှဆွဲမီးအိမ်ကိုကင်ပြက်ဘသူလဲခွေးတော့မရှိပါဘူးဟုပြော၍ထွက်လာသူသည်ဆွဲမီးအိမ်ကိုမြောက်၍ဘာထုံးကိုကြည့်လေ၏ဆွဲမီးအိမ်မီးရောင်တွင်အလွန်လှသောမျက်နှာကလေးကိုဘာထုံးမြင်ရလေလျင်ဘာထုံး၏ရင်ထဲကဘာလူလူဖြစ်သွားလေ၏ဘာထုံးသည်အံ့အားသင့်ပြီးမနီးမဝေး၌ရက်ကပြီဘက်ကကားနဲ့လာတာအခုကားပြက်နေတာနဲ့ဝင်လာတာပဲဘယ်နဲ့လောက်ရမလဲမသိဘူးဒီနားမှာလည်းဒီအိမ်တစ်ခုတွေ့တာပဲရှင်ကားဘယ်မှာထားခဲ့တယ်လဲတယောက်သေးလားတယောက်သေးပါပဲဒီညတော့ခွာကြနေတာပဲမိမပြိုတီတဆက်ကန့်မြန်ဆိုင်ပြီဒီလိုဖြစ်ဘယ်နဲ့လုံမလဲမကြံတတ်အောင်ရှိတာပဲတညဒီမှာတဲခုရိုင်ကျေးဇူးအင်မတန်တင်ပါပဲမိမပြိုတီတဖန်စဉ်းစားပြီဒီလိုဖြစ်ကျမခိုးတင်ကျမယောက်ျားကိုသွားပြီးမေးလိုက်အောင်မယ်ဥပြောပြီးအိမ်မော်တို့တက်ရွတ်သွားလိမ့်မယ်အိမ်ကလေးမှာလူတရက်တာမြင်တော့ဇလီတက်အိမ်မက်ကလေးနဲ့တူပြီးအတန်းကြာလင်းဆင်းရွေလာပြီကျမဟိုရင်ယောက်ျားကတဲကိုနိုင်ပါလေလို့ပြောတယ်ဒါထက်ရှင်ကားဘယ်နဲ့လုံးမလဲကားကတော့ဩစတင်ကားကလေးပါတူးယူရင်ရပါတယ်ဘယ်မှာလဲဟုပြောပြီးမိမပြိုတီထွက်ရလာလိမ့်ပြီဘာထွန်းတီမိမပြိုဤဖော်ရွေးပုံကိုမြင်သဖြင့်အားတက်ကံ၎င်း၏လက်ကမိအိမ်ကိုတောင်းယူပြီးကားရှိရာသို့သွားလေရမိမပြူလိုက်ပါပြီးသွားလေဘာထွန်းကအာနာကြောင်မိမိဒုက္ခလာရပြီးကြောင်ပြောလေမိမပြူကကိစ္စမရှိပါဘူးကျမယောက်ျားကနူမမတွက်ချပါရကိုင်းနေလို့မထားနိုင်ဘူးနူမဟုတ်ရင်သူလာပြီးကူညီပါရဲ့ဟုပြောလေမကြမီဘာထွန်းဒီကားကိုတွန်း၍လာလေမိမပြူကလမ်းပြလေအိမ်တို့ရောက်တော့အခါရှင်စားတော့ပြီဗလားရန်ကုန်ရောက်မှစားမယ်လို့အောက်မိပြီဘာမှယူမလာခဲ့မိဘူးဒီလိုဖြင့်အခန့်တက်မယ်ဧည့်သည်များလာမယ်ဆိုလို့ချက်ပြုတ်ထားတယ်လာလဲမလာကြဘူးထိုင်မှဟုပြော၍ကုတ်ပစ်ကိုပြလေ၏မိအိမ်ကိုကုတ်ပစ်ပေါ်၌ထားခဲ့ပြီမိမပြိုသည်ပေါ်ပါလင်မြန်သောတမင်မာလေးပမာလုံးပြည့်သောငရမ်းကုတ်ကလေးနဲ့အိမ်မော်တို့တက်သွားလေမကြမီကွပြစ်ပေါ်၌စားစရာတွေပြင်ပြီးဖြစ်လေ၏ဘာထွန်းဒီချက်ပြုတ်ထားသည်ဆိုသောအစားအစာတို့ကိုမြင်တော့အခါအံ့ဩတွေးတော့၏နေလေ၏မိမပြူမှာအသက်20ကျော်ခန့်ရှိ၍တောသူမှနှင့်မတူလုံစွာတာနာသည်မှာတာလွန်အံ့ဩပွေဖြစ်၍နေလေ၏အစားအစာများမှာပေါင်မုန့်နှင့်ဘူးထဲမှထွက်သောအသံဝတ်ဥကြောင်းငါတက်တာဆော့ပလင်းဇွန်ခရင်စသည်များဖြစ်ကြလေသည်ဘာထုံးသည်မေးမြန်းခြင်းမပြုပဲမိမပြုကိုကျေးဇူးတင်သောအမူအရာနဲ့မကြမကြကြည်ရင်စားတော့လေ၏မိမပြုဒီကအပားမှာပင်ထိုင်ရက်စားပါအာမနာပါနဲ့စားလာတော့တာရှက်เสียမဟုတ်ပါဘူးမရှက်တတ်ပါဘူးကြုတ်စားပြီဆိုရင်အင်မတန်ပါဇက်တရန်နဲ့အစားကောင်းကြိုက်တတ်တာအခုစားရတဲ့အစာကိုကြည်ရင်အပြိုရှာကညာတွေ့ဆိုတာကြာနေတာပဲဒါထက်မဟုတ်တင်ရဲ့ယောက်ျားမမာနေတာဘလောက်ကြပါလဲနာမည်ကဘသူပါလဲဟုတ်မေးလေကိုပါစောလို့ခေါ်ပါတယ်လဲတာ3လလောက်ရှိပါပြီဒါထက်ထမင်းတော့မရှိဘူးတင်းတိမ်ပါမလားအင်းကျွေးတာကျမအစင်းသင်းချက်ထားတယ်ထမင်းတော့သူတို့လာမှချက်တန်လဲချက်မယ်စိတ်ကူပြီတင်းတိမ်ပါတယ်ပေါင်မုံကလက်လက်ဆက်ဆက်ပဲဒီကနေ့ပဲကျွန်မလဲရန်ကုန်ကဘတ်စကားကြုံတာနဲ့ပြန်လာလို့ဝဲခဲ့တယ်။အ
အခုသူတို့မလာတာနဲ့ရှင်ရောက်လာတာနဲ့အဆင်ပြေမယ်။နတ်ပြန်ကမှလာကြမယ်ထင်ပါရဲ့။နတ်ပြန်တော့မလာနိုင်ကြဘူး။ကျောင်းဖွင့်ပြီးကျောင်းဆရာမှပါ။အော်ဒီလိုဖြစ်ကျုပ်ကုသို့ပေါ့ဟုပြောပြီး၎င်းဤယောက်ျားကိုပါဆော့ဆိုသူကိုတွေးကတနားတလို့ဖြစ်ရနေလေ၏။စိတ်ငြိမ်တဲ့နေရာပဲလူမမာတော့အင်မတန်အားငယ်ချလိမ့်မယ်။နှစ်ယောက်သေးပဲလား။အခုတော့နှစ်ယောက်သေးပါပဲ။ခိုင်းတဲ့တငယ်ကလေးနဲ့တငယ်မကလေးကရွာပြန်သွားကြတယ်။ဒါထက်ရှင်ဒီကုပြင်မှာအိမ်မှာဖြစ်မယ်ရှင်ကားကိုလည်းဆောင်ရင်ပြောပြီးနေရာကိုပြင်လေဤမကြမီဘာထုံးအတွက်အိမ်ယာမှာအပြိုလေးများအိမ်ယာလိုလွန်စွာတန်ရှင်းလှပသည်ကိုတွေ့ရှိရလေဤအိမ်ယာမှာဂွင်းမွေရာပါပါပြော့ပြော့ကလေးဖြစ်ရာအောက်နှက်ဖယောင်းပစိုးတစ်ထက်ကော်စောတစ်ထက်ကိုတွေ့ရှိရလေဤအရခင်မှာဖြူစင်၍ဇာနာတတ်ထားသည်ဖြင့်မွေးကြိမ်တော်ပေါန္နာနန့်ကိုရလျင်ဘာထွန်းကဧည့်သည်များအတွက်အသင်ပြင်ထားတဲ့အိယာထင်ပါရဲ့ဟုမေးလေ၏ဟုတ်ပါရဲ့အခုတော့ရှင်းဖို့လို့ကြာနေတာပဲဟုပြုံး၍ပြောလေ၏နှစ်ယောက်သားထိုင်လျက်အတန်ကြာစကားပြော၍နေကြပြီးနောက်မိမပြူသည်အိမ်မော်တို့တက်၍သွားလေ၏ဘာထွန်းသည်မွေးကြိမ်တော်အိယာပေါ်၌လှဲကထွေရများစွာတို့ကိုတွေးလိုက်၏လူမဟုတ်ပါမလားကျဲ့အိမ်ကိုများရောက်လေသလားဒီမိမ့်မဲ့ပြောဟာလူသားစားကြံများဖြင့်ငါ့ကိုစားတော့မှာပဲလူပါပဲထင်ပါရဲ့လေဟင်ဥစ္စာကောင်များလားဥစ္စာတော့ဒီလိုချောချောလှလှကလေးနဲ့မိတ်ဆွေဖြစ်ရင်ကော်တာပဲစသည်ဖြင့်တွေးပြီးဟေတုပစ္စယောအာရမဏပစ္စယောစသည်ဖြင့်ရွရွနေလေဤမတော်တဆကြက်ဖြစ်လေဒီကာရာကိုရွတ်ချင်းဖြင့်ပါပြောက်စေနိုင်ကြောင်းကြားရဘူးလေဤဤတို့ယူရင်ကြက်ဖြစ်လျင်ဒီကာရာကိုယွတိအခါအဆောက်အုံရောဘာရောအကုန်ပျက်စီးပျောက်ွယ်ရတယ်ကြားရဘူးဒီအတိုင်းပျောက်များပျောက်လိမ့်မလားပျောက်လျင်လဲမိမိမှာတင်းချိုင်းတုတ်တန်တစ်ခုခုကအဲ့လျက်တာနေရမှာပဲစသည်ဖြင့်တွေးတော့ကအိမ်တိုင်းများကိုတေချာစွာကြည့်လေလေအိမ်တိုင်းများမှာလှုပ်ရှားရင်းရံရန်ကတတိုင်းမှနှစ်တိုင်းဖြစ်ပြီးပျောက်တော့မလို့ဖြစ်လေဤမျက်လုံးများကိုလက်နှင့်ပုတ်ကတေချာစွာတတိနှင့်ကြည့်ကမှမပြောက်ဖဲနေသည်ကိုတွေ့ရလေကြက်တော်မဟုတ်ဘူးဥစ္စာကောင်ဖြစ်လိမ့်မယ်ထင်ပါရဲ့ဥစ္စာကောင်ဖြစ်ရင်ငါအိတ်တဲ့အခါအပားမှာလာရည်များအိတ်လိမ့်မလားငါဝိညာဉ်ကိုနှုတ်ပြီးဥစ္စာကောင်အလုတ်ခိုင်းလိမ့်မလားဥစ္စာကောင်ဇော်ကြီးများဟာလူမိုက်များနဲ့တွေ့တတ်တယ်ပြောတာပဲငါလိုဟန်ဟန်ပန်ပန်လူမျိုးနဲ့တွေ့ရမရှိပါကလားဟူ၍လဲတွေးပြန်လေတို့အခိုက်တွင်အင်္ဂလိပ်စီးနံများလိုလိုအနှံ့ရလေ။အေကန်တစီပဲမကြမီကတည်တာပေါ့။စီးနံပေးတာပဲ။အော်သူ့ယောက်ျားလူမမာဆိုပါကလားလေ။စီးတွေဝါးတွေရှိမှာပေါ့။အင်္ဂလိပ်စီးနံမဲသူတို့နေပုံစားပုံကဘူးဆန်ပုံရတာပဲ။စသည်ဖြင့်အမျိုးမျိုးတွေးလေ၏။ဤတို့တွေးရင်မိကနေအိပ်ပျော်၍သွားသည်လို့ဖြစ်၍လန့်၍နိုးလေ၏။ကြည့်လိုက်ရာတစ်ချံလုံးလင်းထိန်လျက်လေးသံလိုလိုကြားရလေ၏။ဘာများဖြစ်ပါလဲ။တစေ၆ဒါလား။တရေမီလား။ငါနေရာဟာတင်းချိုင်းကုန်းဖြစ်မလားဟုတေချာစွာကြည့်လျာ။နောက်ဖေးငပြောပင်များ၏အရွက်ကြည့်သည်။မီးအောင်တွင်လှုပ်ရှား၍နေကြသည်ကိုမြင်ရလေ၏။ဟင်။ကောက်ရိုးပေါ်မီးအောင်နေတာပါခလား။ဟာအိမ်နဲ့ကက်လို့။ဟင်။ကူတော့မှာပဲ။ကူပြီ။အဲဒုက္ခပဲ။မီးဟူအော်ခိုက်တွင်အိမ်နောက်ဖေးနံရံများမှာမီးကူသောအတန်နှင့်အယောင်ကိုကြားရမြင်ရလေ၏မီးမီးဟူအော်လေ၏ဤတို့အော်ရင်လူမမာကိုတတိယသဖြင့်ဟင်ဒုက္ခပဲတွက်ချပါရတယ်ပြေးနိုင်မှာမဟုတ်ဘူးဟုအောင်းမိပြီအိမ်မော်တို့ပြစ်တက်လျာစပင်ဖိုးရိုးပါရနှင့်တရေတစ်တာတစ်ခုကိုဆွဲလျက်ပြေးဆင်း၍လာတော့မိမပြူဘူးလေကားပေါ်တွင်ရင်ဆိုင်တွေ့လျာစင်စင်မင်းယောက်ျားအတွက်မပူနဲ့ဟုပြောပြီးအိမ်မော်ပြေး၍တက်လေ၏မိမပြူကကိစ္စမရှိဘူးမတက်နဲ့မီးတွေကုန်ဆွဲနေပြီရှင်မတက်နဲ့ဟုပြောတာဘာထုံးဤလက်ကိုဆွဲလေ၏မင်းယောက်ျားမင်းယောက်ျားတွက်ချပါတော့ကိစ္စမရှိပါဘူးစင်းပါရှင်မတက်ပါနဲ့မရဘူးအိုးဒီကောင်မဟာဘယ်နဲ့ကောင်မလဲလင်းတယောက်လုံးကိုပြစ်ပြီးဟုပြောတာအတင်းယုံ၍တက်မီပြုတ်လေရမိမပြူကတစုံတရာကိုပြောရင်းဘာထွန်းကိုအတင်းဆွဲလေ၏ဘာထွန်းသည်ပြောသောစကားများကိုမကြားရဘဲပြစ်တက်ရန်
အိမ်မော်တို့ရောက်လေမိတန်လေတန်တို့မှာတောက်ဟုံးဟုံးညီလျက်အခြားဘာသာမှမကြားရသည်မိမပြိုကအော်လျက်ခေါ်လျက်တန်နေလေမိတောက်မိလျံများသည်ဘာထုံးကိုတကားဝါမှစီး၍တွန်းလှန်မောင်းချကမတက်နဲ့ဟုနှင်းတယ်လို့လုပ်လေမိမပြိုသည်တက်လာ၍ဘာထုံး၏လုံကြီးကိုဆွဲထားလေဘာထုံးသည်လုံကြီးမပြုတ်အောင်ပြန်၍ဆွဲရင်၎င်းကိုလှဲ့ကဒေါသနှင့်ဒီကောင်မဟာဘယ်နဲ့ကောင်မလဲတဲရုပ်တဲ့ကောင်မကပါလားလူမမာလင်ကိုမပောင်းချင်တမင်သေးချောင်းကြံတဲ့ကောင်မနင်သွားငါ့ကိုလှုပ်ခုပြောတာအတင်းယုံပြီးမိတဲ့တိုးဝင်ရေးသွားလိမ့်ရမိမပြိုသည်လေကား၌ရက်ကရင်ကိုထုလျက်အမလေးလာကြပါဦးမိတဲ့ပါပါပြီသေပါပြီစသည်ဖြင့်အော်ဟေးရနေလိမ့်ထိုခိုက်တွင်လေကားပြုတ်ရကြလိမ့်မိမပြိုမှဆွေကနေခုံပြီးမြတ်ပေါ်၌တရေအိတ်ကိုကန်လျက်ဒူးထောက်၍ကြလေ၏ကြတော်လဲနာရမှမသိ။ဟောခိကာသာနေ၏။တမီးနှင့်အတွင်းဘာထုံးသည်တဆုံးတရားကိုပွေ့ချီကမိထဲမှခုံ၍ထွက်လာပြီလျှင်မြတ်ပေါ်သို့တဆောင်းကြလေ၏။မိမပြိုသည်ပြေး၍ဆွဲထုလေသည်။ဘာထုံးလဲမိမိပွေ့ချီ၍လာသောအရာကိုကြည့်ကအမလေးနာမြန်းသွားလားဟုပြောလေ၏။တေချာသာကြည့်တော့အခါမွေရာအဟောင်းကြီးတစ်ခုဆောင်ပြုံနှင့်ထုတ်ပတ်ထားသောအထုတ်ကြီးဖြစ်သည်ကိုမြင်လျက်အာအာသင့်လျက်ရင်ဘတ်ကိုတီးပြီးအရာမခတ်တာပဲပြန်တော့မတက်နိုင်ဘူးမင်းယောက်ျားရဲ့လို့အောင်းမွေပြီးပွေလာတာပဲဘယ်နဲ့လောက်ကြမလဲစသည်ဖြင့်ထိတ်လန့်တကြပြောလေ၏မိမပြိုတီးဟာ၎င်း၏စကားများကိုတတိမထားရှင့်မှာမီးမလောင်ဘူးလားဘယ်မှနာသွားလဲလာလာပူလာပြီဟုပြောကမီးလောင်၍နေသောအိမ်သားမှဆွဲခေါ်လေ၏ဘာထွန်းဒီက၎င်း၏မျက်နှာကိုကြည့်ကဘက်နဲ့လဲနင့်ဝင်သေးပြီနင့်ဘက်နဲ့ကောင်မလဲတွားနင်ရုံမာတဲ့ကောင်မနာနာမကက်နဲ့လင်းတွက်တော့မပူဘဲနဲ့ပြောကမောင်းနှင်တွန်းဖယ်ပြစ်လေ၏ထိုခိုက်တွင်လူတွေရောက်၍လာကြလေ၏မဟုတ်ပါဘူးရှင်ကျမယောက်ျားမရှိပါဘူးကျမရှင့်ကိုအလကားပြောတာဟင်ဘာဖြစ်လို့လဲလာလာကျမနောက်မှပြောမယ်ဘယ်မှာမီးအောင်သွားတယ်လဲပြောပြီးခေါ်၍သွားလေ၏ရောက်လာသူများသည်ကားကိုမီးနှင့်ဝေးအောင်အခြားသို့တွန်းပို့ကြပြီးမီးကိုမတက်နိုင်ပဲကြီးရွေသာနေချရလေ၏ရေကိုလွယ်ကူစွာမရသဖြင့်တစုံတရာမတက်နိုင်ပဲနေချရလေ၏မိမပြိုတီကဘာထုံးဤကိုကိုစစ်ဆေးကြည့်ရန်ခြေများလက်များမှာမီးလောင်ရာတွေ့သဖြင့်တရေတစ်တာကိုဖွင့်ပြီးစေဝါကရိယာအစုံနဲ့အလွန်တရာကျင်လေကစေများထက်ကပတိမြာစီပဲ့ရပေးရင်ကျမဆရာဝန်မှာဟိုဘက်ခြံကြီးကလူမမမိမကြီးတယောက်ကိုလာပြီးကုသနေတယ်ဒီခြံနဲ့အိမ်ကကျမဝယ်တာမကြသေးပါဘူးအခါတိုင်းတော့လူမမကိုကြည့်ပြီးကျမတငယ်ချင်းဆရာဝန်မတယောက်ကားနဲ့ရောက်လာတာပဲဒီတခါတော့ဘာဖြစ်လို့မပေါ်လာတယ်လဲမသိဘူးဒါနဲ့သူ့ကိုမြုံရင်ရှင်ရောက်လာတာပဲကျမတယောက်တည်းနေတယ်လို့မပြောချင်လို့ကျမယောက်ျားနဲ့လို့လိန်ပြောတာပါဟုပြုံးရေကပြောလေလူတွေကအိမ်ကိုလာကယူဆရနေကြလေရ၎င်းတို့နှစ်ယောက်မှမပြောပင်များအကြမ်းနဲ့လွတ်လပ်စွာရှိနေကြလေသည်အမလေးအခုမှအလုံးကြီးကျသွားတော့တာလေအင်မတန်ချောတဲ့မိန်းကလေးဟာဒုက္ခိတကြီးနဲ့နေရရှာပါကလားလို့တွေးပြီးတနာရင်သူ့ယောက်ျားများတည်ရင်ငါတော့လို့မချင်မရင်မခံကြည့်မကန်တာဖြစ်နေလို့အဲ့တောင်မအိမ်နိုင်ဘူးပြောလေဤရှင်ဟာသူရတတ္တိရှိတဲ့ယောက်ျားပဲဒီလိုယောက်ျားမျိုးရှားပါတယ်ဟုပြုံးဆဆနဲ့ပြောရင်စေကရိယာများကိုတရေတစ်တာနဲ့ထဲ၍နေလိမ့်ဤရှားပေမဲ့မရှားရပါဘူးသို့တော်လဲတောဝိလုံမို့အဖတ်မတန်ထင်မှဆိုးရတာပါပဲဟုဘာထုံးကပြန်၍ပြောလိမ့်ဤဒီလိုယောက်ျားမျိုးဟာအဖိုးတန်ဖို့ရန်အတွက်ဝိလုံဖြစ်ဖို့မလိုပါဘူးယောက်ျားမှန်ရင်အဖတ်တန်ပါလေယောက်ျားမမှန်သူတွေကညာနေလို့ကျမယောက်ျားမျိုးပဲနေတာပါအခုတွေ့ပလားဟုဘာထုံးကမေးလေ၏မိမပြိုလေးသည်ခေါင်းကလေးကိုငုံတွေ့ရပါပြီရှင်တွေ့ပါပြီဟုကြည်ယူတာပြန်၍ပြောလေသည်ပီမိုးနေ